အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာဒီကျွန်တော်တို့ဗီဒီယိုဖိုင်ပေါ့နော်ဗီဒီယိုဖိုင်ဆိုင်ဆုံးတဲ့ဆော့ဖ်ဝဲရေးအကြောင်းကျွန်တော်ဒီကနေ့ဒီစပီတော့မှာဖြစ်ပါတယ်တကယ်လို့ဥပမာတစ်ခေတ်ရှိတယ်ဟိုဗီဒီယိုအက်ဒစ်လောက်ထားတဲ့ဖိုင်တွေဖိုင်ဆိုင်အများများတယ်ဝေဗီဒီယိုဖိုင်ဆိုင်ကိုဘယ်လိုချုံရမလဲဆိုတာမသိသေးတဲ့သူတွေအတွက်အရင်ကိုအစဉ်ပြေတယ်အရင်က
में सत्ती दो मामो असागा ने सोंठे चीवी दो आपो जनोरी हने मेट्राइ खांडु बारे तो जनोरो डी सीजन ले मसागी मामो नो जनो ये यूट्यूब चैनल हेनरी चंथांग यूट्यूब चैनल ने डी जनो ये डी हेनरी चंथांग फेसबुक पेज को लाइक सब्सक्राइब शेयर एंड फॉलो लो पीपल जनो परमाउ सों जिन जालू बारे और भी जनरल असिस्टेंटली साझा याँ जनरल असिस्टेंट की दावी सुने जनरल असिस्टेंटली साझा याँ सरो और भी सरो ऐलू पूंजी लुशिन जनरल handboy ဆိုတာကိုကျွန်တော်တို့ရိုက်ထည့်ရမှာဖြစ်ပါတယ် handboy.fr ဆိုတာကိုကျွန်တော်တို့ရိုက်ထည့်ရမှာဖြစ်ပါတယ်ဆိုတော့handboy.fr ဆိုတာကိုကျွန်တော်တို့ရိုက်ထည့်လို့ရှိရင်ဒီလိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့ download ချရမှာဖြစ်ပါတယ်ကျွန်တော်တို့ download ချပုံချမြည်တွေကျွန်တော်ဒီပြောပြဆရာ မလူလောက်ဘူးလို့ကျွန်တော်ထင်ပါတယ်ဒါလုံးဝအလကားဖြစ်ပါတယ်လုံးဝဝါထမန်းတော့ဘာလို့လုံးဝမပါပါဘူးပေါ့နော်ဆိုတော့ဒီအရာကိုကျွန်တော်တို့ download ချရမှာဖြစ်ပါတယ် download switch လို့ရှိရင်ဒီကတည်းကမှာ download for windows 7အတွက်ရတယ် 8.1 အတွက်ရတယ် window 10အတွက်ရတယ် 64 bit only ပေါ့နော်ဒီ 64 bit တမားတွေအတွက်ပဲအဆင်ပြေမှာဖြစ်ပါတယ်ဆိုတော့ဒီ download ကိုကျွန်တော်တို့နှိပ်ပေးရမှာ ဖြစ်ပါတယ်ပေါ့နော်ဆိုတော့ download link download link ဖြစ်သွားပါပြီဆိုတော့ကျွန်တော်ကတော့download မချတော့ပါဘူးအဲကျွန်တော် download မချတော့ပါဘူးပြန်ပြီးတော့ cancel လုပ်ပါမယ်ကျွန်တော် download ချပြီးသားအဲဖြစ်တဲ့အတွက်ကြောင့်ကျွန်တော် download မချလူတော့ပါဘူးအဲအဲ့လိုဖြစ်သွားပြီဆိုရင်ကိုယ်က download ကိုယ်က download file ထည့်ဖို့ပေါ့နော်ကိုယ့်ရဲ့ handboy ဆိုတာကိုကျွန်တော်တို့download ထားတဲ့ handboy ဆိုတာကိုကျွန်တော်တို့ရှာရမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ handboy ဆိုတာကိုကျွန်တော်တို့ရှာရမှာဖြစ်ပါတယ်ဥမာဒီမှာ handboy ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့က extract လောက်ရမှာဖြစ်ပါတယ်နော်ကျွန်တော်တို့ extract လောက်ရတာဘာဖြစ်ဖြစ်မဟုတ်ရင် run as administrator ဆိုပြီးတော့ကျွန်တော်တို့ကဒီကောင်ကို install လုပ်ရမှာဖြစ်ပါတယ်ဆိုတော့အဲ့ကောင်ကိုကျွန်တော်တို့install လုပ်ပြီးသွားလို့ရှိရင်ဒီကောင်ထွက်လာမှာဖြစ်ပါတယ်ပေါ့နော်ဒီမှာဒီကောင်လေး ဒီကောင်လေးကအရင်အောင်အစဉ်ပြေတယ်သူကကွာလီတီပိုင်းတွေလေလုံးဝပြုံးစရာမလိုဘူးကိုဖိုင်ကိုရဲ့ဖိုင်ကိုချုံလိုက်တာနဲ့သူကကွာလီတီလုံးဝမကြောက်ဘူးပေါ့နော်ဒါပေမဲ့ဖိုင်ဆိုက်လေးကိုသူကရှော့ပေးထားတာပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီဒီဆိုရှယ်မီဒီယာတမားတွေအတွက်ပေါ့နော်အထူးသဖြင့်ဒီကျွန်တော်တို့ YouTube တို့ဒီ Facebook တို့ ပေါ်မှာ video တင်ချင်တဲ့သူတွေအတွက်အရင်အောင်အစဉ်ပြေပါတယ် file size ကိုသူကဒီအတက်နိုင်ဆုံးသူကချုပ်ပေးထားတာဖြစ်ပါတယ်ဆိုတော့အဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတော့ဒီနားမှာကျွန်တော်တို့ပေါ့နော်ဒီနားတော့ကနေကျွန်တော်တို့ဒီမှာ open file ဆိုတာလေးကိုလေကျွန်တော်တို့နှိပ်ပြီးတော့ကိုလူချင်တဲ့ကို file size ဒီ reduce လုပ်ချင်တဲ့ file size ကိုလေကျွန်တော်တို့ရွှေ့ပြီးတော့လုပ်လို့ရတယ်လို့ကျွန်တော်တို့ဥမာကျွန်တော်ဆိုရင်ဒီကောင်လေးကိုပေါ့နော် ဒီကောင်ကိုကျွန်တော် file size ချုပ်ရမှာဖြစ်ပါတယ်ဆိုတော့ဒီကောင်ဆိုရင်ကျွန်တော်တို့ဒီ
properties ကိုကျွန်တော်တို့ကြည့်ရမယ်ဆိုရင် properties မှာဘယ်လောက်ရှိတယ်လေဆိုတော့ size on this က 932 MB ရှိတယ် size က 932 ပေါ့နော်ဆိုတော့ 932 ပြောရရင် 1 GB လောက်ရှိတာပေါ့နော် 1 GB လောက်ရှိတယ်အဲ့ဒါကိုကျွန်တော်တို့ the youtube တော့ဘာတော့မှာကျွန်တော်တို့ upload တင်ရမယ်ဆိုလို့ရှိရင် အချိန်အများကြီးပေးရမှာ ဖြစ်တဲ့အချိန်အရန်ကြာမှာဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာပြည်ရဲ့ the dimension ma tchu ha lo ja ro tua di automatic ma di lu go ma le di resolution bo no resolution display size di u tua tu chong tha da wo twai ya de a da chang chano ro u ma di ma ja ro di left or top or right or di bottom or a kong lo a zero phit de a twai chang chano ro custom twa lo sia ma lu wo ta ke lo di tu ha tu automatic chong tha de ချက်ထားတာကိုရှိပြီဆိုလို့ရှိရင်ကျွန်တော်တို့ custom တွေကိုတွားပြီးတော့ပြန်ပြင်ရမှာဖြစ်ပါလိမ့်ပေါ့เนาะကျွန်တော်တို့ custom တွေကိုတွားပြီးတော့ပြန်ပြင်ရမှာဖြစ်တယ်အဲ့ဒါမှပဲကျွန်တော်တို့ video edit လောက်ထားတာကိုသူ့ရဲ့ဒီ video resolution ဒီ frame ပေါ့เนาะအဲ့ဒါကိုသူကဒီကျွန်တော်တို့လူချင်တဲ့အတိုင်းကိုရသွားမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ ဒီကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အော်ဒီယိုဆိုရင်လည်းဒီမှာအများကြီးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပြီးရင် subtitle ဆိုတာလေးကိုကျွန်တော်ထိုက်ပြီးတော့ကိုယ့်ရဲ့ subtitle လေးကိုထိပ်ပြီးတော့ကျွန်တော်တို့တခါလေးနဲ့ဒီကောင်းနဲ့ချလိုက်လို့ရှိရင်ကိုယ့်ရဲ့ subtitle ဟာဒီ ကွာလတီဆိုတာလေးတွေရှိပါတယ်ဒီမှာအဲဖေ့စ်ဘွတ်ကွာလတီရဲ့လိုးကွာလတီဆိုပြီးတော့ရှိပါတယ်ဒါသူ့ရဲ့ပုံတွေထဲမှာလို့သူက22 RF နဲ့သူကလာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီကျွန်တော်ကတော့ဒီ22 RF နဲ့ကိုပဲဒီကျွန်တော်လောက်သွားမှာအဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ ဘောစ်လောက်ပြီးတော့ကျွန်တော်ဒက်စက်တော့ထဲမှာပဲကျွန်တော်ဆက်သွားမှာဖြစ်ပါတယ်နောက်ဟုတ်ပြီပြီးရင်ဆက်လောက်လိုက်မယ်ပြီးလို့ရှိရင်အကုန်လုံးရေဒီဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစတော့အန်ကုတ်ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးပါမယ်ဟုတ်ပြီကျွန်တော်တို့နှိပ်ရအောင်ဟုတ်ပြီကျွန်တော်တို့စတော့အန်ကုတ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘာမှကျန်တာဘာမှလောက်စရာမလိုတော့
ကျွန်တော်တို့ဒီမှာကြည့်နေဆိုရင်ဒီမှာပေါ့နော်ထားမမိန်လင့်ဆိုတာလေးကိုကျွန်တော်တို့ဒီအောက်ဖက်မှာထားမမိန်လင့်ဆိုတာလေးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့တော့အဲ့ဒီမှာကျွန်တော်ဟာကအခုဗီဒီယိုဖိုင်လာဒီတနာရီကြိုးကြာမှာပေါ့နော်အချိန်ကဖြစ်တနာရီကြိုးကြာမှာဖြစ်တယ်ဆိုတော့ဒီဗီဒီယိုက ဒီကောင်ကိုအေးတက်လိုက်တော့မယ်နော်။ဟုတ်ပြီ။ဒါဆိုရင်
ဆိုလာတော့ငါเนาะကျွန်တော်ဆိုလာတော့ငါလောက်ထားတာဒီကောင်ပါလေအခုဆိုရင်ဒီကောင်ပေါ့เนาะဒီကောင်ညာလာပါပြီဟောက်ပြီဆိုတော့ဖာဆိုက်လေးကိုကျွန်တော်တို့ကြည့်ရအောင်ဟောဒီပါဖွင့်နေတာဟောဒီဖာဆိုက်လေးကိုကျွန်တော်တို့ကြည့်ရအောင်အစောနာကျွန်တော်ဖာပြီးတော့ဒီ လောက်ထားတဲ့ဖိုင်ဆိုက်ကဘယ်လောက်လေဆိုတော့965MB ရှိတာပေါ့နော်965MB ရှိတယ်ဆိုတော့နောက်မှကျွန်တော်ဖိုင်ဆိုက်ကိုချုပ်ပြီးတော့မှကျွန်တော်လောက်ထားတဲ့ဒီဗီဒီယိုကိုကျွန်တော်တို့ကြည့်ရအောင်ဆိုတော့ဥမာ85MB ရှိတော့တယ်85MB ရှိတယ်ဆိုတော့ကျွန်တော်တို့ပြောရရင်ဒီ900MB လောက်ကိုသူကချပေးတာပေါ့နော်ဆိုတော့တစ်ချက်ကြည့်ရအောင် ဒီမလောက်ခင်ကဖာဆိုက်ပေါ့နော်မလောက်ခင်ကဖာဆိုက်အကြီးနဲ့ဗီဒီယို quality ဟုတ်ပါတော့ဒီပေးရတဲ့အတိုင်းပဲဒီမှာဗီဒီယို quality ကဒါဖြစ်ပါတယ်မလောက်ခင်တော့ဗီဒီယို quality ပေါ့နော်ဒါဖြစ်တယ်ဆိုတော့ကျွန်တော်တို့လောက်ပြီးမှဗီဒီယို quality ကိုလေးကျွန်တော်တို့ပြန်ကြည့်အောင် เอาบีตรอซ้นน่ะไม่ลောက်ขึ้นลงมาวิดีโอควอลิตี้เนี่ยอะคูนี้มายาละดิควอลิตี้ก็เลยดูบาเลยเนาะบ้ามาไม่ชาวเนาะบ้ามาไม่ชาเราจนเราตรวจยาเลยตรออะยังโหอะเซนปีเลยป้องยาละอะยังโหอะเซนปีเลยด้วยจองเราดีควอลิตี้โหป่ะเนาะดีพาไซไซรีดิวซ์ควอลิตี้โหเรา ဒီတင်ပြလာတာဖြစ်ပါတယ်တကယ်လို့အတောင့်ဆုံးနေသူများတော့လူအပ်တဲ့သူများရှိလို့ရှိရင်ဒီဗီဒီယိုလေးဟာတင့်အတွက်အကူအညီပေးနိုင်တဲ့ဖြည့်ရှင်ပေးနိုင်တဲ့ဗီဒီယိโอလေးတစ်ခုဖြစ်နေလို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ဆိုတော့ကြီးရှုတဲ့သူတွေအားလုံးပေါ်မှာကျေးဇူးတင်ပါတယ်ဒီ YouTube channel ကို subscribe လုပ်ပြီးတော့ကျွန်တော်ရဲ့ Facebook page ကိုလည်းဒီ like follow and share လုပ်ပေးကြဖို့ကျွန်တော်ဒီကနေ့ပြန်လေးပြီးတော့မြတ်တရားခံလို့ပါတယ်ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကံကောင်းကြပါစေ